မနက်ပိုင်းအလုပ်ရောက်လို့ရှိရင်အခုလိုမျိုးပါဆယ်ထုတ်တယ်ပေါ့နော်အဲပါဆယ်ထုတ်ပြီးရင်လည်းတထင်းမှနဲ့စကားတွေပြောတယ်နိုင်ငံရေးအကြောင်းတွေပေါ့နော်အဲလဲဒီလိုရှင်တထင်းနဲ့ကတော့အလုပ်အကြောင်းတွေဆွေးနွေးပါတယ်ပြီးရင်ဘွားတော်ရင်နဲ့ကတော့ဟိုအကြောင်းဒီအကြောင်းပါဆယ်ထုတ်ရင်းနဲ့အဲလိုမျိုးဆွဲတယ်ပေါ့နော်အဲဆိုလို့ရှိရင်ပါဆယ်ထင်းရနေပြီးတော့မနက်ပိုင်းရဲ့ချိန်တစ်ဝက်လောက်ကုန်ပြီးရင်မိုးဆေးတယ်ပေါ့နော်မိုးဆေးတဲ့အခါမှာလည်းပဲကျွန်တော်တို့အနေတိုင်းလို့လို့တော့လည်းမဆေးရဘူးဒါပေမဲ့ဆေးတဲ့အခါကျလည်းနှလုံးတစ်လုံးဆေးဖြစ်တယ်ပေါ့နော်အဲဒါကြလို့ရှိရင်မိုးရီမှာညစ်ပတ်နေတဲ့ဟာတွေကိုဆေးပြီးတော့ကြတော့ဆေးလေးနဲ့အရင်နှက်လိုက်တယ်နှက်ပြီးရင်အာရေခဏတောင်းတယ်ပြီးရင်ရေဖြန်းလိုက်တယ်ပေါ့နော်ရေဖြန်းလိုက်ပြီးဆိုလို့ရှိရင်တော့ရေဖြန်းလိုက်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ခုနပြောလိုပဲအာမိုးမှာရှိနေညစ်ပတ်နေဟာတွေပြောင်းသွားအဲဆိုလို့ရှိရင်အလုံးလုံးတဲ့အလုံးသမောင်းတဲ့လူတွေအတွက်ကြတော့လည်းပဲအရင်အဆင်ပြေတယ်ပါအောင်ဆိုရင်မိုးကတန်ရှင်းနေတော့ကြတော့လေညပတ်နေလို့ရှိရင်တို့ကမိုးမောင်းလာနည်းနည်းလေးခတ်တယ်ပေါ့နော်ဆိုတော့အဲ့ဒီမျိုးလေးနဲ့ကျွန်တော်က3ရက်တခါလောက်မိုးဆေးတယ်အဲပြီးလို့ရှိရင်အဲဆေးပြီးတဲ့မိုးကျွန်တော်တို့ကဟိုဘက်ကိုပြန်တည်ပြီးတော့ရွှေ့သွားတော့မယ်โอเคအဲပြီးလို့ရှိရင်ကျွန်တော်တို့ဒီတည်တဲ့နေရာပေါ့နော်ဟာပြန်ပြီးတော့သွားတယ်ပြီးမှသမောင်းတဲ့လူကပြန်ကူတယ်ပြန်ပြီးတော့ဖယ်လိုက်နေရာကိုပြန်တင်တယ်ပြီးလို့ရှင်မိုးလေးကိုဆေးနေရအဲရေလေးပါလေးနဲ့ထပ်တော့မှာပေါ့အဲ့လိုမျိုးလေးနဲ့ကြည့်ပြီးလို့ရှင်ပြီးသွားပြီပေါ့အဲ့ဒါဆိုလို့ရှင်မနက်ပိုင်းတစ်ပိုင်းကအချိန်အတိုလိုကုန်းသွားပြီအဲမိုးဆင်းလည်းပုံမှန်တော့တနားကြီးပဲချတယ်ဒါပေမဲ့ကျွန်တော်တို့ကတနားကြီးကွဲနှစ်နာရီနီးပါးလောက်ဆေးပြစ်တယ်အဲ့လေအလုံးမရှိတော့ကြလဲပါဆယ်တုတ်တာကလည်းခုနပြောလို့ပေါ့တနေ့လုံးကြည့်လိုက်တဲ့အချိန်မှာအလုံးလုံးဆရာမရှိတော့ဆိုရင်တော့တထေးတို့နဲ့အဲတထေးမာတို့နဲ့ပြေလို့အဲဘွားတော်ရင်နဲ့ကျွန်တော်စကားပြောတဲ့အချိန်မှာပို့ပြီးတော့ခြားခြားလေးပြောပြစ်တယ်အဲပါစေဝေးစေထိုးနေပါတော့။အော်ပြီးလို့ရှင်အပွေအလုပ်တွေများတဲ့တစ်ခါလေအဝေးလျှော့ဆရာကြီးရှိရဆိုလို့ရှင်တော့ခုနပြောသလိုပဲတနားကြီးကွဲလောက်နဲ့ပြပြီးတော့ channel ပို့တဲ့ချိန်လေးမှာတော့အဝေးလျှော့တယ်။လျှော့ပြီးလို့ရှင်ခုနပြောလိုပဲဒီမနက်ပိုင်းတစ်ပိုင်းကပြီးသွားပြီပေါ့နော်။အဲဆိုလို့ရှင်အခုဆိုရင်ခဏနေတာနဲ့ကျွန်တော်တို့ဓမင်းစာသွားကြနားဖြစ်ကြတယ်ပေါ့နော်။ဒါကျွန်တော်တို့ရင်ကျွန်တော်ရင်မနက်ပိုင်းအလုံးနေတိုင်းပေါ့နော်နေတိုင်းမနဲ့ချင်းလေးလေမှာမိုးဆေးတဲ့ရှိရနေစေတယ်ပါဆယ်ကတော့နေတိုင်းလို့လို့ထော်ရတယ်ပေါ့နော်ထော်ရတယ်ထုတ်ပြတယ်အဲပြီးလို့ရှိရင်ကျွန်တော်မိုးဆေးတာတော့မရှိတဲ့ရက်တွေလည်းရှိတယ်အဝေးလျှော်တာလည်းမရှိတဲ့ရက်တွေလည်းရှိတယ်အဲ့လိုမျိုးဆိုရင်တော့တမနယ်လုံးဘာမှလောက်တဲ့မရှိတော့ဒီတိုင်းနေတယ်ဆမ်းမမို့လို့ရှိရင်တော့ခုနပြောလို့ပေါ့ဒီဟိုဝဲချူးနေနေပေါ့နော်ဒီချူချမ်းပုံစံမျိုးအလုံးထွက်တာလည်းရှိပါတယ်ဟုတ်